မင်္ဂလာပါခင်ဗျာ TV ရန်ကုန်ရဲ့ပြည်ရင်းသတင်းကိုတင်ဆက်ပေးပါရမယ်တင်ဆက်ပေးခြင်းတဲ့သတင်းခေါင်းစဉ်ကတော့လူ800ကျော်ကိုထိုင်းနိုင်ငံသို့ MOU ဖြင့်ပို့ပေးမည်ဟုငွေလိမ်လည်သူများအားပြည်ပအလုပ်ကင်ဆိုင်ရာဥပဒေပုံမှန်26ဖြင့်အမှုဖွင့်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်လူ800ကျော်ကိုထိုင်းနိုင်ငံသို့ MOU ဖြင့်ပို့ပေးမယ်ဆိုပြီးငွေလိမ်လည်ခဲ့တဲ့သူတွေကိုမြရီရဲစခန်းကနေပအမြင့်ဆုံး139နဲ့အမှုဖွင့်ပြီးပြည်ပအလုပ်ကင်ဆိုင်ရာဥပဒေပုံမှန်26နဲ့အရေးယူထားပါပြီပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့ညပိုင်းမှာငွေကြေးလိမ်ခဲ့တဲ့ပွဲစားအမျိုးသမီး၄ယောက်နဲ့အမျိုးသား၁ယောက်ကိုတပ်ဆိုင်ရာကဖမ်းဆီးခဲ့တာပါသူတို့ကိုထိုင်းနိုင်ငံမှာအလုသွားလုပ်ချင်တဲ့သူလူအယောက်800ကျော်စီကလိမ်လည်တောင်းယူခဲ့တဲ့ငွေ3000ကျော်နဲ့အတူဖမ်းဆီးရမိခဲ့တာဖြစ်တယ်လို့သိရပါတယ်ပွဲစားတွေကအဲ့ဒီလူတွေကိုမြအရီမျိုးအမှတ်၁ရက်ွက်ကျော်ဟိန်းဓမာယုံနာကအိမ်၃လုံးရင်ခွေနန်းတော်တဲခိုရိတ်သားအခြားဟိုတယ်၁လုံးစတဲ့နေရာတွေမှာလူခွဲပြီးထားခဲ့တာပါအခုတော့အဲ့ဒီအလိန်ခံရတဲ့အယောက်800ကျော်တွေက400လောက်ဟာသူတို့နေရက်တွေကိုပြန်တဲ့သူတွေရှိတယ်လို့ကြံတဲ့400ကျော်ကိုတော့ MMG အဖွဲ့အနေနဲ့မလေးရှားနိုင်ငံကလျှက်စစ်ပစ္စည်းလုပ်ငန်းတစ်ခုကိုအခမဲ့ဝန်ဆောင်မှုနဲ့ပို့ပေးနိုင်ဖို့လဲကူညီဆောင်ရွက်ပေးနေတယ်လို့ရွှေပြောင်းအလုပ်သမားရေးကူညီဆောင်ရွက်ပေးနေတဲ့မြရီအခြေစိုက်ရွှေပြောင်းအလုပ်သမားများစောင့်ကြည့်ရေး MMG အဖွဲ့ဥက္ကဋ္ဌဦးအောင်မြတ်က YMG ကိုပြောပါတယ်တော့အားလုံးပေါင်း400ကျော်လောက်ပဲကျန်တော့တာပေါ့လေအဲ400ကျော်ကတို့ကဘာဖြစ်လို့စောင့်နေရခဲ့ချက်ကုန်တာပေါ့အဲ့ဒီအမှုကိစ္စအနေနဲ့ကတော့ဒီမှာတို့ကဒီမျက်နာသူအလုံးသမားအနေဆိုတိုင်တန်းလိုက်တဲ့အတွက်ကြောင့်ရဲစခန်းတော့အမှုလက်ခံလိုက်ပြီးတော့ဒါဟုတ်တရားဥပဒေပြင်နိုင်မှုကိစ္စကိုစုံနေတာပေါ့နော်အလုံးသမားတွေဆီကလိန်သွားတဲ့ပတ်စံတွေဆရာဖို့တက်ကိုကျွန်တော်တို့ကဒီဝိုင်းဝန်းပြီးတော့စူးစမ်းဆောင်ရွက်ပေးနေကြပေါ့နော်ပတ်နာပါ739နဲ့လက်ခံလာတာပါလောက်ကန်ပုံမှန်26နဲ့ဆွဲလာတာကျွန်တော်တို့ရတဲ့ကွာသက်ဆိုင်ရာအေဂျင့်တွေပေါ့မလေးရှားသူတွေကဒါလည်းဒီလို cost ပေါ့လေဒီလို cost ကကြားပါပေးကြမလို့မလေးရှားနိုင်ငံ electronic site ကိုသွားဖို့တက်ကိုဘယ်တော့မှပုံတင်ဖို့သွားဖို့တက်ကျွန်တော်ကြီးညှို့ပို့လိုက်ပြီသူလိန်လေထားတဲ့သူတွေအနေနဲ့အေးအေးယူထားတဲ့ပြည်ပအလုပ်ကင်ဆိုင်ရာဥပဒေပုံမှန်26ဆိုတာကတော့မြေသူမဆိုးအကျိုးဆောင် license မရှိဘဲအကျိုးဆောင်လုပ်ငန်းကိုလုပ်ကင်ကြောင်းပြစ်မှုထင်ရှားစီရင်ခံရတယ်ဆိုရင်ထောင်ဒဏ်9နှစ်အထိချမှတ်ခံရတဲ့အပြင်ငွေဒဏ်လည်းချမှတ်နိုင်တဲ့ဥပဒေဖြစ်တယ်လို့အလုပ်သမားအရေးလိုက်ပါကူညီနေတဲ့တရားလွှတ်တော်ရှေ့တွေကပြောပါတယ်။ရွှေပြောင်းအလုပ်သမားများစောင့်ကြည့်ရေး MMG အဖွဲ့အနေနဲ့အလိန်ခံရတဲ့သူတွေရဲ့ဆုံးရှုံးသွားတဲ့ငွေတွေကိုလည်းပြန်ရအောင်ကူညီပေးခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။